တူနီရှားဘက်ကိုဂိုးသွင်းပြီးအောင်ပွဲမခံခဲ့တဲ့အပြင်လက်အုပ်ချပြီးတောင်းပန်ခဲ့တဲ့ဆွီဒင်ကစားသမားရဲ့လုပ်ရက်အားလုံးပဲမင်္ဂလာပါ NPHK ပါဝါရဲ့အဘက်ခွင့်ရှိကိုစာပေကနေပြန်လည်ကြိုးဆိုလိုက်ပါတယ်ကမ္ဘာ့ဖလားအုပ်စုစစ်ပွဲစဉ်ဖြစ်တဲ့ဆွီဒင်တင်းနဲ့တူနီရှားအသင်းတို့ရဲ့ပွဲစဉ်မှာတော့ဆွီဒင်တင်းက9ဂိုးတကိုးနဲ့အနိုင်ရရှိခဲ့ပြီးကမ္ဘာ့ဖလားမှာတာထွက်လာသွားခဲ့ပါတယ်ဆွီဒင်တင်းတော့ဒီပွဲဟာ1998ခုနှစ်နောက်ပိုင်းကမ္ဘာ့ဖလားပွဲစဉ်တစ်ပွဲမှာ9ဂိုးထိသွင်းယူနိုင်ခဲ့တဲ့သမိုင်းဝင်ပွဲစဉ်တစ်ပွဲဖြစ်ခဲ့ပါတယ်တူနီရှားအသင်းဘက်ကအိုမာရီကစ်ကခြေပါဂိုးတကိုးပြန်လည်သွင်းယူနိုင်ခဲ့ပေမဲ့ဆွီဒင်တင်းရဲ့အရှိန်ဟုန်ပြင်းတဲ့တိုက်စစ်ကိုမတားဆီးနိုင်ခဲ့ပါဘူးဆွီဒင်အသင်းအတွက်သွင်းဂိုးတွေကိုတော့ပွဲချိန်9မိနစ်မှာရာဆင်အာရာရီကအဖွင့်ကိုစပြီးသွင်းယူပေးခဲ့တာဖြစ်ပြီးအဲဒီနောက်အီဆာယော့ဂရက်စ်နဲ့မာတီယက်စ်မန်ဘတ်တို့ကတကိုးစီသွင်းယူပေးခဲ့သလိုပွဲစဉ်66မိနစ်မှာတော့ရာဆင်အာရာရီကပဲအပေကိုသွင်းယူပေးခဲ့ပါတယ်ဒီပွဲစဉ်မှာအထူးခြားချက်ဆွီဒင်အသင်းအတွက်အဖွင့်ကိုစပြီးသွင်းယူပေးခဲ့တဲ့ရာဆင်အာရာရီတယောက်ဦးဆောင်ကိုစပြီးသွင်းယူချိန်မှာအောင်ပွဲမခံခဲ့တာပါရာဆင်အာရာရီဟာပွဲချိန်9မိနစ်မှာတူနီရှားနောက်ခံလူတွေစီကနေပြန်ထွက်လာတဲ့ဘောလုံးကိုအေရီယာထိပ်ကနေအဝေးကန်ချက်နဲ့တူလှလှပပပဲသွင်းယူခဲ့တာဖြစ်ပါတယ်ရာဆင်ဟာဒီလိုလှပတဲ့သွင်းကိုဆွီဒင်အသင်းရဲ့ကမ္ဘာ့ဖလားအဖွင့်ကိုအဖြစ်သွင်းယူနိုင်ခဲ့ပေမဲ့သူ့ဖခင်ရဲ့စင်မြင့်နိုင်ငံဖြစ်တဲ့တူနီရှားကိုလေးစားတာကြောင့်အောင်ပွဲမခံဘဲလက်အုပ်ချတောင်းပန်ခဲ့ပါတယ်အကြောင်းရင်းကတော့ရာဆင်အာရာရီဟာဆွီဒင်နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပြီးဖခင်ဖြစ်သူကတူနီရှားနိုင်ငံသားမိခင်ဖြစ်သူကမော်ရိုကိုနိုင်ငံသားဖြစ်ပါတယ်သူဆွီဒင်လက်ရွေးစင်အသင်းကိုနောက်ဆုံးမှာကိုစားပြုကစားသမားဖြစ်မရွေးချယ်ခင်ထိတူနီရှားအသင်းကသူတို့နိုင်ငံကိုစားပြုကစားပေးဖို့အပြင်းထန်ကြိုးစားစည်းရုံးခဲ့ပါတယ်ဒါပေမဲ့ရာဆင်ဟာသူ့ဖခင်တူနီရှားနိုင်ငံသားဖြစ်သူရဲ့တားဆီးမှုကြောင့်ဆွီဒင်အသင်းကိုပဲကိုစားပြုခဲ့ပါတယ်ဘာလို့လဲဆိုတော့ရာဆင်တို့မိသားစုဆွီဒင်ကိုပြောင်းလာချိန်မှာဆွီဒင်နိုင်ငံကသူတို့ကိုနှွေးထွေးစွာကြိုဆိုခဲ့တာဖြစ်ပြီးတာပြည့်သူရဲ့ဘောလုံးပညာကိုပြုစုပြောင်းထောင်ပေးခဲ့တဲ့နိုင်ငံဖြစ်တဲ့အတွက်ဆွီဒင်နိုင်ငံပေါ်တာဝန်ကျေဖို့နဲ့ကျေးဇူးပြန်ဆက်ဖို့ယခုလိုသူ့သားကိုဆွီဒင်ကိုစားပြုအဖြစ်ရွေးချယ်ခိုင်းခဲ့တာဖြစ်ပါတယ်ဒါတွေအားလုံးကိုရာဆင်ရဲ့ဖခင်ကိုယ်တိုင်ပြောပြသွားခဲ့တာပါခုတော့သူ့ရဲ့သားရာဆင်အာရာရီဟာကမ္ဘာ့ဖလားစင်မြင့်ထက်မှာဆွီဒင်အသင်းအတွက်အရေးပါတဲ့သွင်းကိုယ်ကိုသွင်းယူပြီးကျေးဇူးပြန်ဆက်နိုင်ခဲ့ပြီဖြစ်ပါတယ်